โอเคရှင်းပါစေအောင်ကန် activate နဲ့ကန် deactivate ကိုမိတ်ဆက်ပြီးပါဟာဒီခုကြောင့်လက်တွေ့သွားသုံးကြည့်ကြမယ်အဲ့တော့ဘလို့အချိန်ဒီမှာသုံးမလဲဆိုတော့ကျွန်တော်ဒီ home ကနေ about page ကိုသွားအခုအလွယ်တကူ about page ကိုသွားလို့ရတယ်မလား home ကနေ about page ကိုသွားတယ်အလွယ်တကူသွားလို့ရတယ်အခုကျွန်တော် about page ကိုအလွယ်တကူသွားလို့မရဘဲနဲ့ home ကနေ about ကိုသွားတဲ့အချိန်မှာကျွန်တော်တို့က prompt လေးတစ်ခုပေါ်ပြပြီးတော့တည်ချားရလားမတည်ချားဘူးလားမေးကြည့်မယ်ပေါ့နော်ဟုတ်နော်ဒါအားတာပေါ့ကြားရတယ်နေပြီးဖော်မလေးနဲ့ okay အဲ့တော့ကျွန်တော်နံပါတ်1က about page ကိုတားမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီမှာလာပြီးတော့ mix ရိုးကိုအလွယ်တကူတစ်ခုလုပ်ပြမယ်အလွယ်တကူတစ်ခုဆိုတော့ကျွန်တော် control v c နဲ့ကျွန်တော်ရက်လိုက်မယ် clear လုပ်လိုက်မယ်ပြီးရင် ng generate g ဆိုပြီးတော့ gap တစ်ခုဖန်တီးမယ်လို့ပြောလိုက် gap ဆိုတော့အဆောင်ပေါ့ဗျာနော် route တွေကိုကျွန်တော်စောင့်နေပေါ့ပေါ့ ng generate g ဆိုပြီးတော့သူဘာ gap ကိုဖန်တီးမှာဆိုတော့ about gap ကိုဖန်တီးမှာအဲ့တော့ကျွန်တော်ဒီမှာ enter ခေါက်လိုက် about.gap. about.get.ts file ရလာလိမ့်မယ်အဲ့တော့ကျွန်တော်ဒီမှာလာပြီးတော့ CNE ရ clear ပြန်လုပ်မယ်ပြီးရင်ကျွန်တော်ကဒီ about.get.ts ကိုတစ်ချက်လောက်ကြည့်ကြည့်မယ်ဒီမှာ about.get.ts ဒီ specification file ကိုကျွန်တော်ဖြတ်ချလိုက်မယ်ဖြတ်ပြီးမှ about.get.ts နဲ့ပဲအလုပ်လုပ်မယ်အဲ့တော့ ts နဲ့ပဲအလုပ်လုပ်မယ်ဆိုဒီ about.get.ts ကိုလည်းကျွန်တော် git ထဲကိုထည့်လိုက်အောင်မယ်နောက်ဘူးအနီရောင်ပြရနေတော့เนาะအဲ gid git or ဆိုပြီးတော့ okay အဲ့ဒါဆိုတော့ကျွန်တော်ရပါပြီရပါရင်ကျွန်တော်စာပြီး mg scrv serve နဲ့ run ထားပါမယ် okay ရပြီနော်အဲ့တော့ဘာမှလုပ်လိုက်တာမဟုတ်ဘူးကျွန်တော်ဒီ gap file လေးကိုဖန်တီးလိုက်တာ gap file လေးတစ်ခုရောက်လာတယ်ဒီ gap file ရဲ့နာမည်တော့ကျွန်တော် about gap လို့ပေးထားတယ်နော်အဲ့ဒီ gap တွေကကျွန်တော်တို့က service တွေအတိုင်းပါပဲ need component မဆိုဒီ gap တွေကိုခေါ်သုံးဖို့ရှိတယ် okay အဲ့တော့ခေါ်သုံးတဲ့ခါမှာလည်းကျွန်တော်ကဒီ gap တွေနဲ့ပတ်သက်ပြီးတော့ pro service ဟို service တွေကြီးညာလို့ပဲ provider array ထဲမှာဒီ gap တွေကိုကြီးညာပေးရမယ်အဲ့တော့ကျွန်တော်က app module လာပြီးတော့ဒီမှာလာပြီးတော့ about aboutGVRD gap လို့ခြင်ရလိုက်မယ် enter ခေါ်လိုက်မယ်ဟိုပုံမှာလူတွေရော import လုပ်ပြီးသားဖြစ်နေလိမ့်မယ် about gap ဆိုပြီးတော့ဟာ okay အဲ့တော့ about gap ကို import လုပ်ပြီးပြီ about gap ကိုကျွန်တော် provider array ထဲမှာခြင်ရပြီးသွားပြီဆိုရင်တော့စာပြီးကျွန်တော်အဲ့ about gap နဲ့ပတ်သက်ပြီးလုံမဲ့လုပ်တူချက်ကြည့်ရမယ်เนาะအဲ့တော့ about gap ပြီးတော့ raw app module app module ကတော့တုံးနေရမလို့တော့ပိတ်ထားလိုက်တော့ဗျာအဲ့တော့ဒီ about gap မှာ mix ဆိုချက်ကြည့်မယ်ဆိုရင်ကျွန်တော်တို့ရဲ့ can activate ဆိုပြီးတော့ဒီ page အဝင်ကိုတားမယ် can activate module ကိုတွေးလိမ့်မယ်အဲ့လိုပဲကျွန်တော်က active route snapshot ဆိုပြီးတော့ current route ကိုကျွန်တော်လှန်ဖမ်းမယ် snapshot ရယ် router state snapshot ရယ် router state snapshot ဆိုတာ router routing လုပ်တဲ့ condition ကိုသူကဘယ်အဆင့်ရောက်ပြီလဲဆိုတာဖမ်းနေကောင်ဒီ module တစ်ခုကျွန်တော်ပါနေလိမ့်မယ်အဲ့လိုပဲ injective တွေပဲလောလောဆယ်တော့ကျွန်တော်မသုံးသေးတဲ့ဒီ injective တွေပဲကျွန်တော်ရှိမယ်ပြီးရင် app injective ဆိုပြီးတော့directive ကိုပဲဆိုတွေ့လိမ့်မယ်နော် decorator ကိုတွေ့လိမ့်မယ် sorry နော်အဲ့မှာကျွန်တော်ကဘာလုပ်ထားလဲကျွန်တော်တိဆောက်လိုက်တဲ့ about gas ဆိုတဲ့ class ကို export လုပ်ထားတာတွေ့မယ်ပြီးရင်သူကဘာလို့ implement လုပ်ထားလဲဆိုတော့ can activate ကို implement လုပ်ထားတယ်ဟာဟာဒီ router တွေက core module တွေပဲနော်angular ရဲ့ router module တွေမှာ can activate class ကို implement လုပ်ထားတယ်။ class တော့မဟုတ် interface ပါ implement လုပ်တယ်ဆိုရင် mesh ပေါ်ပေါ့မယ် external မှာ class လေနော်။အဲ့မှာကျွန်တော်က can activate class interface ကို implement လုပ်လိုက်ပြီဆိုရင်အဲ့ can activate interface ရဲ့ an implement method ဖြစ်တဲ့ can activate ကိုကျွန်တော်က override လုပ်ထားလိုက်တယ်။လုပ်တဲ့အခါမှာကျွန်တော်ကမဖြစ်မနေ override လုပ်ရတယ်တော့ abstract ဆိုတော့နော်။အဲ့တော့ next မှာကျတော့ activate route snapshot ရဲ့ပြီးတော့ကျွန်တော်က activate router state snapshot ပုံမှန်ဆုံး import လုပ်ပြီးသားရယ်နော်အဲကောင်တွေကျွန်တော်က parameter အဖြစ်လုပ်မယ်ပြီးရင်တော့ observable boolean နဲ့ဒါမှမဟုတ် promise boolean နဲ့ဒါမှမဟုတ်တမ်းမှန် boolean ဆိုပြီးပြန်ပေးရယ် promise boolean ကတော့ true for မဖြစ်မနေသူက return ပေးလိမ့်မယ်ဒီကောင်က promise ဆိုတဲ့အတိုင်းပဲနော်သူချို့ promise တွေပါနော် promise ပေါ့နော် promise ဆက် boolean ကမဖြစ်မနေသူက return ပေးလိမ့်မယ် true to မဟုတ် for ဒါမှမဟုတ်လည်းကျွန်တော်ကိုယ်boolean tempo true for ပေးလို့ရတယ်အဲဒါ boolean နဲ့ boolean တိုင်းမှာ promise နဲ့ boolean တိုင်းပေါ့နော်ဒီမှာတော့လည်းကျွန်တော်တို့ observable boolean တာမတွက်ဒီကောင် generic တွေလေနော် generic data type တွေဖြစ်တဲ့အတွက်ကြောင့် observable class ကို return ပေးတယ်ဒါပေမဲ့ boolean တိုင်းပေါ့နော် promise class ကို return ပေးတယ် boolean တိုင်းအမှန်ကျွန်တော်တို့ရဲ့ common boolean တိုင်းအဲ့တော့ဒီမှာ boolean ဘာလို့သုံးခုရှိတာအောင်ကျွန်တော်ဝင်ခွင့်ရှိရသူ true ဝင်ခွင့်မရှိသူ false ဒါပဲဖြစ်နေတာပေါ့ဟုတ်ပါတယ်မှန်ပါတယ်ဒါပေမဲ့ဒီမှာကျတော့ကျွန်တော်တို့က observable ကကြတော့တစ်ခါတလေမိတ်ဆွေကိုစာမျက်နှာတစ်ခုကိုဝင်ပြီဆိုဒီ user ကauthenticate user ဖြစ်ရလားလို့ online နဲ့ online ကစာပါနဲ့တိုက်စစ်ရတယ်။ online က backend ဖြစ်တဲ့ node.js နဲ့တိုက်စစ်မယ်ဆိုရင်လည်းဥမာ backend ကိုလမ်းခေါ်ပြီပေါ့။ခေါ်တဲ့အခါတိုင်းအချိန်နည်းနည်းကြာမယ်။အဲ့အချိန်နည်းနည်းကြာတာကို observable က okay ခဏဆောင်အောင် online နဲ့တိုက်စစ်နေတယ်။online က confirm ဖြစ်တော့မှ confirm ကိုပြန်ပေးမှမင်းဝင်ဆက်ပြီးအလုပ်လုပ်မယ်ဆိုပြီး observable က asynchronously ပေါ့ဗျာနော်။
synchronize လုပ်ပြီးအလုပ်လုပ်လိမ့်မယ် online နဲ့ချိန်ဆက်ပြီးတော့ပြင်မှာ online ပြန်ပေးတဲ့ return data ကိုပုံမူတည်ပြီး true for ကို return ပေးပြီးတော့စာမျက်နှာအဝန်ကွင်းရှိမရှိကိုဆုံးဖြတ်လိုက်တယ် promise ကတော့ကျွန်တော်တို့ကဒီမှာကျွန်တော်တို့ကဒီ cam activate ကမဖြစ်မနေကျွန်တော် true တော့မဟုတ် false ဆိုရဲ boolean တန်ဖို့ return အောင်ပေးဖို့ပေးရမှာအဲ့တော့ဒီ promise တုံးပြီး return ပေးလဲရတယ်မင်းဆို promise ကိုဖြတ်ထားလဲပြန်နာမရှိဘူးလို့ပြောနေမှာကျုပ်ဒီ inject တွေရို promise တို့ကလို့ဆိုမှာကျွန်တော်မသုံးသေးဘူးပေါ့နော်အဲ့တော့ဒီမှာ boolean ကတော့ကျွန်တော်တာမန် boolean ကို return ပြန်ပေးတာအဲ့တော့စာမျက်နှာတစ်ခုကိုဝင်ကျွန်တော် about ကနဲ့ဒါမဲ့ route တစ်ခုပေါ့နော်အဲ့မှာ return ကဘာပြန်ပေးမလဲဆိုတော့ကျွန်တော်တို့ကဗာလဲမိတ်ဆွေတို့ javascript ရဲ့ beginner state မှာလေ့လာခဲ့ရတယ် confirm message တစ်ခု return ပြန်ပေးမယ် are you sure ပေါ့နော်ဒီစာမျက်နှာကိုမင်းတော့မတေချာရလားဗောဗျာ are you sure အဲ့တော့ပြည့်တက်ကိုဟုတ်ကို confirm prompt လေးတစ်ခုပို့ပေါ်ပြပေးလိုက်တယ်အဲ့ confirm prompt မှာ yes တုံးဖို့ no ပါတယ်အဲ့မှာကျွန်တော် message လေးပြန်ပေးထားတယ်မင်းဝင်มาတေချာရလား yes ကိုနှိမ် return true ဖြစ်လိမ့်မယ် no ကိုနှိမ်နော် return false ဖြစ်သွားလိမ့်မယ် okay good အဲ့တော့ကျွန်တော် about rock gap ဆိုတော့ကိုတိစောက်ပြီးသွားပြီတိစောက်ပြီးဆိုလက်တွေ့တော့ဗမာတုံးမလဲကျွန်တော်ဘာ rock gap တွေမလုပ်ချင်တာအောင်ကျွန်တော် routing ကိုသွားလိုက်ရင်ကျွန်တော်က about စာမျက်နှာအဲ့ဒီ about route ကို gap လုပ်ချင်တာအဲ့တော့ကျွန်တော်ဒီနောက်မှာလာပြီး comma လေးခန့်ပြီးရင်ကျွန်တော်က can activate acti wait activate ပြီးရင်ကျွန်တော်ဒီမှာကျွန်တော် guard ကတစ်ခုထပ်ပို့ပြီးထည့်လို့ရတဲ့အတွက်ကြောင့် guard array ထည့်ပြရတယ်။နောက်တော့ကျွန်တော်တစ်ခုပဲရှိရတဲ့အတွက်ကြောင့် about gur ဒီ guard ကိုကျွန်တော်ခေါ်ပြီးထားလိုက်။အမှလည်းလူတွေရော import လုပ်ထားတဲ့ message ကိုတွေ့လိမ့်မယ်။ကျွန်တော် import မလုပ်လို့စိတ်မပူနဲ့တူလို့ import လုပ်သွားရတယ်နော်။ Okay အဲ့တော့ကျွန်တော်တို့က about route ကိုပုံမှန်အတိုင်းမရောက်နိုင်တော့ဘာတယ်လဲ guard နဲ့ထိန်းထားလိုက်ပြီ။ထိန်းထားလိုက်ပြီဆိုတော့ message ကိုတစ်ချက်လာကြည့်လိုက် refresh လုပ်ပြီးတော့ refresh လုပ်ဆရာမလို့ပါတော့မှ home ကနေပြီးတော့ about ကိုသွားတာနဲ့ကျွန်တော်ဘာမှပြန်တာမရှိသေးဘူး။ home ကနေ about ကိုသွားကျွန်တော်ပြောလို့ပြုတ်နေပါရင်မဖော်ပြရသေးဘူးလေနော်မဖော်ပြရတဲ့ဘာကြောင့်လဲဆိုတော့ကျွန်တော်က about ကိုတစ်ချက် about can activate မှာကျွန်တော်က about guard ကိုယူထားပြီး about guard ကကြတော့ကျွန်တော်တို့ return confirm about တခု are you sure လို့မေးနေပြီအဲ့ဒါကျွန်တော်တို့ဖော်ပြရမယ်ဒီလိုတစ်ချက်သွား about တစ်ချက်နေဒါမဖော်ပြဘူးအလုပ်လည်းဖြစ်နေတယ်နော်အလုပ်လည်းဖြစ်နေတယ်ဖော်လည်းမဖော်ပါဘူးဆိုတော့ကျွန်တော်ဒီ route မှာတစ်ချက် sorry ဒီ app module မှာတစ်ချက်သွားကြည့်ကြည့်မယ်ဒီပြန်လာပါကြောင်းတက်လဲလို့အဲ့တော့ provider မှာကျွန်တော်က about gap ကိုခေါ်တုံးထားပြီဒီမှာလည်း about gap ကို import လုပ်ထားတယ် okay အဲ့ဆိုရင်ကျွန်တော်ကသုံးလားပြဿနာမရှိရတော့ဘူးအခုကကျွန်တော်ကအလုံးမလုပ်တလို့ဖြစ်နေတယ် can acti wait can activate should be all right okay ဘာမှလဲဆိုတော့တစ်ချက်လောက်ကြည့်ကြည့်အောင်ကျွန်တော် control s စီဘာအမှားမျိုးမရှိဘူးအဲ့တော့ကျွန်တော်ဒီမှာလာပြီးတော့ဒီကောင် hard research ကြီးပြန်လုံနေတော့မယ် about ကိုသွားမယ်ပြန်တာလုံးဝမရှိဘူးလေအားလုံး okay နေတယ် about ကိုသွားမယ် okay အဲ့တော့ဒီမှာရေးတာတခုမှားနေလို့ကျွန်တော်တို့ကအဲ့တော့ဒီ state ကိုမှကျွန်တော်အားလုံးတစ်ချက်ဖြတ်လိုက်မယ်ဒီမှာလာပြီးတော့တစ်ချက်နှိပ်ပြီးတော့ return return con fir confirm message တခု you are sure လို့ပြန်ရေးထားမယ်စင်မီကောလန်လေးပိတ်ပေးထားမယ်ပြီးတော့ကျွန်တော်တို့ garden လုပ်ခဲ့တဲ့နေရာတွေတစ်ချက်သွားကြည့်မယ်အားမှာ okay ပါတယ်နော်ဆောင်းကကျွန်တော်ဘာမှားရတာမသိဘူး home ကနေအပေါက်ကိုသွားရတယ်ကျွန်တော်တို့အားယူချိုးဝလို့ပြရတယ်ကျွန်တော်က cancel လို့လုပ်လိုက်ရင်မသွားတော့တော့မလားအဲ့ဒါဆို no တွေနော်တကယ်လို့မဲ့ကျွန်တော်နောက်တစ်ခေါက်ပြန်နေ okay နှိပ်ရင်တော့ about component ကိုရောက်သွားတော့မလားဆောင်းကကျွန်တော် computer refresh မဖြစ်တာနေပါပါအဲ့တော့ home ကနေအလိုပဲ post ကနေ about ကိုသွားမယ်ဆိုရင်ကျွန်တော်တို့ချစ်ချင်းမသွားခိုင်းဘူးဒီမှာလာပြီးတော့ cam activate နဲ့လှမ်းတာတယ်တားပြီးတော့တေချာရလာလို့မိတယ်ဒါတော့ဒီ prompt ဖောက်လေးကတော့ကျွန်တော်အလွယ်လောက်ပြတာပေါ့တကယ်လို့ tweet ဘောကတော့ဒီချက်လေးနဲ့တဲ့ကျွန်တော်တို့က middleware နဲ့ CC ရောက်ပါလိမ့်နော်အခုတော့ကျွန်တော်တို့ဘာ middleware မှမသုံးသေးဘူးပေါ့နော် about ကိုသွားလိုက် okay cancel လေးပဲနောက်ကြရင်တော့အလိုမဟုတ်ဘူးကျွန်တော် online ကနေ type ပြီး CC မယ်ဒီ user ကဒီ page ကိုဝင်ခွင့်ရှိတယ် user လားauthenticate ကိုတကယ်ဖြစ်ရလားဆိုပြီးတော့စသဖြင့်ကျွန်တော်တို့က security middleware တွေအများကြီးကိုသုံးပြီးတော့အလုပ်လုပ်သွားလို့ရတယ်အခုတော့မိတ်ဆွေကြီးကြီးလွယ်လွယ်လေးပဲကျွန်တော်တို့ဘာမှမလုပ်လိုက်လို့ပဲလေနော်အဲ့ဒါဒီ route မှာတစ်ချက်ထည့်တာတတိထားပါ can activate ပြီးရင်ကျွန်တော်တို့ထည့်တဲ့ခါကျရင် array value နဲ့ထည့်ရတယ်တစ်ခုထပ်ပို့တော့ guard တွေကိုကျွန်တော်တို့ heading route မှာလာပြီးကြီးညာ guarding လုပ်လို့ရတယ်ပေါ့ဗျာနော် okay နောက်တင်ကလာမှာကျွန်တော်တို့က deactivate နဲ့ campt activate ကိုလေ့လာကြမယ်နော်